မင်္ဂလာပါဒီနေ့လေ့လာမယ့်ဖိုင်ကတော့ဒီ ਉਹ ဒီကတော့ location orientation methodology historical review တက်တင်ပြီးအခုက id data ကိုတည်တံ့ထည့်သွင်းမှာဖြစ်ပါတယ် id data type now term manager ကိုဝင်လိုက်ပါID data now edit B edit B မှာကျွန်တော်ကို copy ကိုလည်းကိုကူလိုက်ပါတယ်ဒီမှာ edit B မှာ control B နဲ့ကြည့်လိုက carbon niya ma copy paste lo piyo pa ba le na paste ka ma tuma o ka o a e na is a five voice no is a two glasses ka sa ma chip ဒီမှာနေဆောင်တောင်းနေဆောင်ဟာတတောင်းနှစ်တောင်းတောင်းတောင်းထားလိုက်ပါတယ် plus okay ဒါဆိုရင် C01 tab 2 page PD for time meta for time meta fiscalo is moisture server okay to yellow error di ma 01 ma takwe thare from 2 01 ma takwe thare from 2 now pd pa pa for time meta server sati do copy ku pi yo data shi base now see dazie di Borehole Manager id data ထဲမှာ data တွေရောက်ရှိသွားမှာဖြစ်ပါတယ် now 02 လေ Google တွေ copy paste copy ကိုရေး paste လုပ်တဲ့နာမ် data sheet ဒါနဲ့ခုလိုတက်ထားပါ copy paste နဲ့တက်နိုင်ပါတယ်နော် copy paste နဲ့တက်နိုင်ပါတယ်လုံးမဟုတ်ကျွန်တော်တို့ကဒီကျွန်တော်တို့ကဒီ
acidity data you the SA012 3 satapin sin dai copy ku bi lo copy ku bi lo csc file tiku pi lo tha nai ma csc file ma shi tiku de pawu ma phit ba aku csc aku ka de copy paste ku bi the de ni a pyin csc file ne import လုပ်မှာဖြစ်ပါတယ်အကြော file import file import excel data single table id data ကိုရွေးလိုက်ပါတယ်ပကတ်လုံးမလား no so who get the id data import is id data excel import ရောက်ရှိပြီးတော့CSC file ကိုဖွင့်ယူပါပါမယ်ဒါနဲ့ SCSCSV ကိုရေးလိုက်ပြီးတော့ open လုပ်ပြလိုက်ပါအခုဆိုရင်သူ error ဝကခုန format လောက်ထားတဲ့အဲ type table မှာ format လောက်ထားတဲ့တော့ PDF ပါပေါင်းသူ PDF ပါပေါင်းနောက်ထည့်သွင်းမဲ့ဒီရဲ့ PDF ပါပေါင်းဒါကဒီ raw ရဲ့အဲ file type မှာလောက်ထားတဲ့ file type မှာလောက်ထားတဲ့ဒီဘောကအင်းဘောကအစီဒီတာတွေရဲ့နေနေဖြစ်ပါတယ်ဒီမှာဆိုရင်ဘိုးကိုရွေးလိုက်တယ် OID မှာ creature ပြီး add နောက် from နေရာမှာ .1 အဲ to နေရာမှာ .2 ရွေးချယ်ထည့်သွင်းမှာဖြစ်ပါတယ်အကြောင်းမလို့ခုလို data တွေကန့်ညီသွားတဲ့input column နဲ့ fee name ကြီးကန့်ညီသွားတဲ့အခါမှာဆိုရင် okay ခုဆိုရင်အဲ id data sa data တွေကိုထည့်သွင်းနေတာဖြစ်ပါတယ် update project dimension scan all borehole process ကိုယူလိုက်ပါတယ်ဒါဆိုရင်project ကဒီ data တွေကိုတင်ထားလိုက်ပါဘော project ကဒါကြောင့်မလို့ id data ထဲမှာ data တွေဝင်ရောက်တာရှိရှိခုလိုစစ်ဆေးနိုင်ပါတယ် SC01 SC02 03 04 05 06 စသဖြင့် okayအစီအစဉ်တွေဝင်ရောက်နေတာကိုတွေ့ရမှာဖြစ်ပါတယ်